CDS ကျွန်တော်တို့ရဲဘော်များနဲ့အတူပြည်သူလူထုမှအတိမပြုပါသည်ရဲဘော်သည်မြန်မာနိုင်ငံ၏စစ်အာဏာရှင်စနစ်အားအပြေးတိုင်ချိန်မုန်းနိုင်ရေးအတွက်အစွမ်းကုန်စူးစမ်းတိုက်ပွဲဝင်ရင်တာဝန်ခြေပုံသောသူရဲကောင်းအာဇာနည်တအုပ်အဖြစ်အသက်နှင့်ခန္ဓာအားဆွန့်လွတ်ပေးဆက်သွားခဲ့ပါပြီထို့ကြောင့်ယနေ့6ရက်9လ2021ခုနှစ်မှစပြီးရဲဘော်အတွက်အေးချမ်းတာယာပြီးတရားမျှတမှုနှင့်ငြိမ်းချမ်းသောဘုံဘဝသ